ဧရာဝတီဒေသကြီးပသိမ်ခရိုင်ငွေဆောင်မြို့အရှိခံပညာအထက်တန်းကျောင်းအထက်ကငွေဆောင်၌ယနေ့နံနက်ပိုင်းကကျန်းကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်အရှိခံပညာဦးစီးဌာနတို့ပူးပေါင်းကလူငယ်များပတ်စုံဖွံ့ဖြိုးတိုးတက်ရေးစာဖတ်ချိန်မြင့်တင်ရေးတို့အတွက်ရည်ရွယ်ကလူငယ်စကားဝိုင်းစာအုပ်ပြပွဲနှင့်နိုင်ငံကစာဆောင်ပြပွဲတို့အားကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါသည်အဆိုပါစာပတ်ချိန်မြင့်တင်ရေးလူငယ်စကားဝိုင်းအားအခမ်းအနားအစီအစဉ်ခုနှစ်ရက်ဖြင့်ကျင်းပပြုလုပ်ခဲ့ပြီးခြေဦးစွာကျောင်းအုပ်ဆရာမကြီးဒေါ်အမီသိမ့်မှအဖွဲ့အစည်းစကားပြောကြားခဲ့ပါသည်ဆက်လက်၍ပြည်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးမှုဒေါ်နွနွထွန်းမှလူငယ်စကားဝိုင်းပြုလုပ်ကျင်းပရသည့်ရည်ရွယ်ချက်များကိုပြောကြားရာတွင်လူငယ်များ၏ကဏ္ဍကိုမြင့်တင်ပေးရန်လူငယ်များပလာငါးတန်ဖွံ့ဖြိုးပြီးထူးချွန်ထက်မြက်သောအသိပညာတို့ပွားသောလူငယ်များဖြစ်လာစေရန်စဉ်စားတွေးခေါ်မှုစွမ်းဤမြင့်မားလာစေရန်လူအများရှိတွင်ရဲဝန်းစွာပြောဆိုဆွေးနွေးတတ်စေရန်နှင့်တဦးနှင့်တဦးအပြန်အလှန်ပြောဆိုဆွေးနွေးတတ်စေရန်စသည့်ရည်ရွယ်ချက်ကောင်းများဖြင့်ကျင်းပပြုလုပ်ရခြင်းဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပါသည်ထို့နောက်လူငယ်စကားဝိုင်းအခမ်းအနားအားစတင်ကျင်းပခဲ့ရာငွေဆောင်မျိုးပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးမှုဒေါ်နွယ်ထွန်းမှဦးဆောင်ဆွေးနွေးသူမော်နီတာအဖြစ်ဆောင်ရွက်ပြီးဂရိတ်တန်းကျောင်းသားမောင်ထွန်းမြက်လင်းမှလူငယ်နှိကျမရေးကောင်းစဉ်ဖြင့်၎င်းဂရိတ်တန်းကျောင်းသားမောင်ဝေလင်းထက်မှလူငယ်နှိအင်တာနက်ကောင်းစဉ်ဖြင့်၎င်းဂရိတ်တန်းကျောင်းသူမဖြိုးဖြိုးဝေမှလူငယ်နှင့်အကစားကောင်းစဉ်ဖြင့်၎င်းဂရိတ်တန်းကျောင်းသူမလင်းဆန္ဒခင်မှလူငယ်နှင့်ပညာရေးကောင်းစဉ်ဖြင့်၎င်းအတီးတီဆွေးနွေးခဲ့ကြပါသည်ထို့နောက်လူငယ်စကားဝိုင်းအခမ်းအနားသို့တက်ရောက်လာကြသည့်ကျောင်းသားကျောင်းသူလေးများမှလူငယ်စကားဝိုင်းတွင်ဆွေးနွေးခဲ့သည့်အကြောင်းအရာများပေါ်အခြေခံကမိမိတို့သိရှိလိုသည်များကိုမေးမြန်းခဲ့ပြီး၎င်းတို့၏မေးမြန်းချက်များကိုဆွေးနွေးသူကျောင်းသားကျောင်းသူလေးများမှပြန်လည်ဖြေကြားပေးခဲ့ရပါတယ်ထို့နောက်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးတည်ဌာနဦးစီးမှုဒေါ်နွယ်ထွန်းမှညီကုန်းချုပ်ကျေးဇူးတင်စကားပြောကြားခဲ့ပါတယ်ထို့နောက်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးတည်ဌာနနှင့်အရှိခံပညာဦးတည်ဌာနတို့ပူးပေါင်းကျင်းပသောလူငယ်စကားဝိုင်းအခမ်းအနားအောင်မြင်စွာပြီးမြောက်ကြောင်းကြေညာခဲ့ကလူငယ်စကားဝိုင်းတွင်ပါဝင်ဆွေးနွေးပေးခဲ့ကြသောကျောင်းသားကျောင်းသူလေးများအားဂုဏ်ပြုကပ်ပြများပေးအပ်ရှိမြင်ခဲ့ကြောင်းသိရှိရပါသည်။ထို့နောက်ကျောင်းသားကျောင်းသူလေးများအားအသိပညာဗဟုသုတရရှိစေရန်ရည်ရွယ်ကပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးတည်ဌာနမှမူရည်စေဝါအသိပညာပေးနိုင်ငံကစားဆောင်ကလေးလူသမားပပျောက်ရေးအသိပညာပေးနိုင်ငံကစားဆောင်များနှင့်တူတရတစာအုပ်စာဆောင်များကိုပြသထားကြည်ရာကျောင်းသားကျောင်းသူလေးများမှစိတ်ပါဝင်စားစွာလေးလာကြည့်ရှုခဲ့ကြကြောင်းသိရှိရပါသည်ယခုသတင်းကိုငွေဆောင်ပြန်ဆက်မှပေးပို့ထားခြင်းဖြစ်ပါသည်